ดอะระหะดอสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะအလုံးသောယောဂီတို့ရှင်များသက်သောသက်သောခန္ဓာကိုယ်ဣရိယာပုဂ္ဂိုလ်ယူပြီးတော့နှလုံးပိုက်ထားလိုက်နှလုံးလုံးပါသက်သောသက်သောခန္ဓာကိုယ်ဣရိယာပုဂ္ဂိုလ်ယူပြီးတော့တရားတော်များကိုနာခံမှတ်သားနိုင်ကြပါပြီကဲအလုံးသောယောဂီများယဂ္ဂမဋ္ဌာန်းနဲ့ရှုကြမယ်မိမိရဲ့ဉာဏ်ဘက်ဉာဏ်ဘက်မှာမတ်တရမယ်အခင်းရဲ့ဉာဏ်ဘက်မှာကိုယ်ခင်းရဲ့ဉာဏ်ဘက်မှာမတ်တရမယ်အခင်းပေါ်မှာတက်ရင်ရှုလေးမှာဆိုလို့ရိုင်လေးမှာဆိုလို့မတ္တရာရင်နဲ့ကျမ်းမာရဲ့အကြောင်းကြောင့်ခေါင်းမူလာတဲ့ပုဂ္ဂိုလ်တွေကဖြစ်ဖြစ်လေးထိုင်လိုက်လို့ရတယ်အလိုမူဝေလာရင်မျက်လုံးကိုအသာလေးဖွင့်လိုက်ရတယ်ဖွင့်ပြီးတော့မှဖြစ်ဖြစ်လေးပြန်ထိုင်ရမယ်ယခုယောဂီတို့နှလုံးသွင်းနေရမှာကအနိစ္စဆိုတဲ့ပေဒံအနိစ္စဆိုတဲ့ခံစားချက်အနိစ္စဆိုတဲ့ဉာဏ်မြေလုံးနဲ့အရာရာကိုကြည့်ဖို့ရှုဖို့ကြိုးစားနေကြရမယ်အနိစ္စဆိုတဲ့မြေလုံးနဲ့အရာရာကိုကြည့်ဖို့ကြိုးစားကြရမယ်
ဘာအပေါ်မှာအနှိစ္စလို့ရှုမလဲ။ဘယ်နေရာမှာအနှိစ္စလို့ရှုမလဲ။ယခုခန္ဓာတည်းမှာထင်ရှားတဲ့နေရာမှာအနှိစ္စလို့ရှုမယ်။ဟောပြည့်သွားပြီ၊ပျောက်သွားပြီ။မပြည့်သေးရင်လည်းပြည့်မှပျောက်မှ။ဘာမှအဖတ်တင်မှမဟုတ်ဘူး။ဘာမှကြံရစ်မှမဟုတ်ဘူး။အရာရာဟာဖြစ်နေသမျှတခဏပါပဲ။ဘာပဲပုံပေါ်ပျောက်မှပြည့်မှပါရောလားလို့အဲဒီလိုနှလုံးသွင်းပေးပါ။ဘာပဲပုံပေါ်အလုံးဟာပျောက်မှပြည့်မှပဲ။တွန်းကန်နေတဲ့လေကလေးပြောက်မှပြည့်မှပူနေတဲ့သဘောအေးနေတဲ့သဘောကလေးပြောက်မှပြည့်မှကြားနေတဲ့သဘောကလေးပြောက်မှပြည့်မှတွေးနေတဲ့သဘောကလေးပြောက်မှပြည့်မှပဲပြောက်မယ်ပြည့်မယ်မတည်မြဲဘူးအဆိုးမရဘူးအနိစ္စရဲ့သဘောကအမြဲတမ်းဘာဖြစ်ဖြစ်အဲ့ဒါလေးနဲ့လိုက်လိုက်တိုင်းတားနေရုံပဲအဲ့ဒါကိုလိုက်ပြီးတော့မပြတ်မလတ်ကြိုးစားနေဖို့ပဲလှုပ်ဆောင်နေဖို့ပဲမိမိရဲ့စိတ်ထဲမှာပျောက်မယ်ပြည့်မယ်ဆိုတဲ့နှလုံးသွင်းမှုခံစားမှုအမြဲတမ်းထိတ်ထားတွေးနေရင်လည်းပဲပျောက်မှပြည့်မှပဲအရင်ကလေးမြောင်များစွာတွေးပြီးပြီယခုလည်းတွေးနေစေပျောက်မှပြည့်မှပါယောလာပျောက်မှပြည့်မှပါယောလာလို့နှလုံးသွင်းကြည့်
၌ဇာတိမြေခြင်းမရှိတည်နေခြင်းမရှိဖြစ်တည်ခြင်းမရှိမျက်လုံးနဲ့ပဲထိထိတခဏနားနဲ့ပဲထိထိတခဏအတွေးနဲ့ပဲထိထိတခဏအတွေးထိနဲ့ပဲထိထိတခဏပဲယခုထင်ရှားနေတဲ့အာယုံတွေအလုံးဟာတခဏပါပဲတဲ့အတန်ကြာလေတခဏတွေးရင်လေတခဏကောင်းရင်လေတခဏမကောင်းရင်လေတခဏဩအယယာတခဏပါယောလာအယယာတခဏပါယောလာလို့အဲဒီလိုနှလုံးသွင်းပေးပါစေကလေးကအေးချမ်းချမ်းထပြီးတော့နှလုံးသွင်း
အနိစ္စဆိုတဲ့ဒီတာမညလက္ခဏာကိုအမြဲတမ်းလက်ခံထားပြီးတော့ပေါ်လာသမျှဖြစ်ပေါ်လာသမျှဖြစ်နေသမျှအဲ့ဒီပေဒံနဲ့တိုင်းကြရမယ်ပေါ်သမျှကိုအနိစ္စပါပဲကွာလို့ထိုင်ပြီးပြောနေရုံပဲဘသူတွေဘလို့ပဲတက်လာတက်လာပေါ်လာပေါ်လာမင်းတို့ကအနိစ္စပါပဲကွာမင်းတို့ကအနိစ္စပါပဲလို့တလို့ထိုင်ပြောနေရုံပဲအနိစ္စပဲအနိစ္စပဲလို့ပြောချင်ပါအရှင်တိုင်းမှရဲ့မျက်လုံးကိုဖွင့်ထားဘလိုပဲပုံပုံမင်းတို့ကအနိစ္စပဲလို့နှလုံးသွင်းနာဂစကလုံးလေအမြဲတမ်းကြားနေတယ်ယခုဒီဘာမှအဖမတင်သေးဘူးအနိစ္စဘောခန္ဓာကိုယ်ကတစ်မျိုးမဟုတ်တစ်မျိုးမျိုးပြတ်သနေတယ်လေလံတိုင်းပိုင်းတဲ့သဘောလေလံတိုင်းပိုင်းတဲ့လက္ခဏာလေလံထိုင်မှန်ခြင်းဒါလည်းအမြဲတမ်းဖြစ်တာပဲယခုဖြစ်နေတာလည်းပဲမကြာခင်ပြည့်ပြီဒါမျိုးအရင်ကလည်းဖြစ်ပြီးပြီပြည့်လေပြည့်ပြီးပြီရှိလေမရှိတော့ယခုလည်းဖြစ်နေပြန်ပြီသူ့ရဲ့လမ်းစဉ်ကပြည့်ဖို့ပြည့်မှန်ပဲပြည့်မှန်ပဲအရင်ကလည်းဓာမျိုးတွေဖြစ်ပြီးပြီပြည့်သွားပြီးပြီအရင်ကလည်းဓာမျိုးတွေဖြစ်ပြီးပြီပြည့်သွားပြီးပြီအကျဉ်းပေါင်းမြောက်များစွာပြည့်သွားပြီးပြီယခုလည်းဖြစ်နေတယ်ဖြစ်နေစေပြည့်အောင်မှန်ပြည့်အောင်မှန်ပျောက်ပြည့်အောင်မှန်ဘာမှမကျန်ဘူးဘာမှမကြံဘူးယောဂီတို့ဘာမှဘူးမနေနဲ့အမလေးဓာကြီးပေါ်လာပြီဗျာဘလို့လောက်ရပတ်မလဲဘူးမနေနဲ့သူ့ဟာသူပြည့်မှန်
မိုးကြိုးပြစ်သလိုတိန်ခုတ်သလိုပဲဖြတ်ဆိုပြီးသွားပြီဒုံတိုင်ခွန်းဆိုပြီးသွားအမိတံအဲ့လိုကြီး10ရက်တခါတည်းတနားဤ2နာရီဖြစ်မနေပါဘူးဒါကြောင့်ယောဂီတို့ဘာပဲဖြစ်ဖြစ်အလုံးဟာပြည့်မယ်ဆိုတာနှလုံးသွင်းတွေးတာလေးပဲအများကြီးတွေးပြီးပြီပူလောင်စရာတွေဝမ်းသာစရာတွေအများကြီးတွေးပြီးပါပြီမပူနဲ့ပြည့်မှာအရင်ကပြည့်ပြီးပြီမဟုတ်လို့ယခုတထိတ်ချတခါတည်းကိုပြောနိုင်တယ်ပြည့်မှာလုံးဝကိုပြောနိုင်တယ်ပြည့်မှာအတိအကျကိုပြောနိုင်တယ်ပြည့်မှာပြည့်မှာစိတ်ကလေးကိုလည်းလည်းဆန်းဆန်းလေးထားပြီးကြည့်တရားကြီးထိုင်နေရတယ်ဆိုပြီးတော့ဟန်ကြီးပန်ကြီးတွေလှုပ်မနေဒီတိုင်းပဲလူကဘလို့နေနေစိတ်ကအဓိကမူတည်တယ်စိတ်ကမဟုတ်တာတွေးနေရင်အဲ့ဒါဇဘောသက်ခိုလူယုတ်မှာဘလောက်ပဲယောဂီတွေဝဋ်ထားဝဋ်ထားသင်္ကန်းတွေဝဋ်ထားဝဋ်ထားအရာစိတ်ကမဟုတ်တာတွေးနေရင်အရာဇဘောသက်ခိုးလူယုတ်မှလူโซဟောအဲ့ဒီလိုဖြစ်သွားတာပဲဒါကြောင့်ဟန်နေပန်နေတိတ်မလုံနဲ့ကိုယ့်ရဲ့စိတ်ကိုရှုလိုက်လိုက်ရှုနေဖို့အရေးကြီးဆုံးပဲသင်္ကန်းဝဋ်ထားလို့လေမဟုတ်သေးဘူးဘုန်းကြီးသင်္ကန်းပဲဝဝဆရာလေးအယောင်ပဲဝဝအညိုပဲဝဝအပြားပဲဝဝစိတ်ကမဟုတ်တာတွေတွေးနေရင်တော့အဲ့ဒါလူယုတ်မှန်ပဲလူဆိုးလူမိုက်ပဲယောဂီဝဇံဝဋ်ထားပြီးတော့တွေ့ကြရတွေးနေရင်လည်းအဲ့ဒါရိုးရိုးသားမှန်လူပဲယောဂီမဟုတ်ဘူးတဲ့ဒါကြောင့်ဟန်ပန်မလိုဘူးစိတ်ကြည်လင်ဖို့စိတ်ဖြူစင်ဖို့လိုတယ်ဉာဏ်ပွင့်ဖို့လိုတယ်ဒါကြောင့်သင်္ချာလေးကြည်အနိစ္စပြည့်မှပျောက်မှပြီးသွားမှမကြပါဘူးဒီအတွေးကိုထစ်ထားအနိစ္စပြောက်မှပြည့်မှမကြဘူးဆိုတဲ့အတွေးကိုထစ်ထားမကြဘူးဆိုတဲ့အတွေးကိုထစ်ထားစိတ်ကလေးကိုအေးချမ်းချမ်းထပ်ပြီးတော့နှလုံးသွင်းပေးလည်းလည်းဆန်းဆန်းထပ်ပြီးတော့နှလုံးသွင်းပေးဝေဒနာတက်အောင်လေးစောင့်မနေနဲ့ဒီကရှုလို့မှတ်လို့ကလျာဖြစ်ဖို့ပဲဉာဏ်ရှင်းလင်းဖို့ပဲဒါပြင်ယောဂီတို့ယခုဆက်လက်ပြီးတော့ယောဂီတို့မိမိတို့အစဉ်ပြေတဲ့နေရာမှာအစဉ်ပြေတဲ့ဣရိယာပုတ်ဖြင့်အနိစ္စဆိုတဲ့လက္ခဏာကြီးကိုကင်ပြီးတော့မြင်တိုင်းအနိစ္စပြည့်မှန်လို့ပြောနေရကြံတန်းအနိစ္စပြည့်မှန်လို့ပြောနေရမယ်။တွေးတိုင်းပြောနေရမယ်။ခန္ဓာကိုယ်ပူတိုင်းအေးတိုင်းတခုခုဖြစ်တိုင်းပြောနေရမယ်။ဘုံမလို့နှစ်နာရီ30မှာနှစ်နာရီခွဲမှာပြန်လေစတင်ပါမယ်။အကြာမှာယောဂီများမိနစ်50တနာရီလောက်ရပါတယ်။ဓမ္မယုံဘုကိုနှစ်နာရီမခွဲခင်5မိနစ်လောက်ကစပြီးတက်လာရင်ရပါပြီ။ခေါ်တဲ့ပုဂ္ဂိုလ်ကလည်း2နာရီမခွဲခင်5မိနစ်လောက်ကပဲခေါ်ပါမယ်ကြိုပြီးတော့ခေါ်ထားရင်စောင့်ရတဲ့လူနဲ့အဲတချို့ကစောင့်လို့အကြာကြီးစောင့်နေရတချို့ကအထာကိုတိတော့2နာရီခွဲခါနေမှတက်တယ်ဆိုဟိုဟိုလိုလိုဒီလိုလိုဖြစ်သွားတယ်ဒါကြောင့်နာရီကိုကြည့်လို့ရရင်လည်းကြည့်ပြီးတော့2နာရီခွဲဓမ္မယုံပေါ်ရောက်ရင်ရပါပြီအားလုံးသောယောဂီများထိုင်နေပါပြီ